1998ခုဩဂတ်လ17ရက်ရန်ကုန်မြို့ရှစ်မိုင်တရမရန်ဒီရိတ်သာတွင်ရှင်ကျင်းပသည့်ဓမ္မဒိဋ္ဌိဟောကြားအပ်သောဘယ်အိမ်မှာနေကြမလဲတော်ဘယ်အိမ်မှာနေကြမလဲလို့အမည်ပေးထားတဲ့တရားတစ်ပုဒ်ကိုဒီနေ့ဟောကြားနာကြားရအောင်ဧကံသမယံဘဂဝါတာဝတိယံဝိဟရတိစေတဝနေအနာထပိဋိကတအာရမေဧကံသမယံအခါတဘာ၌ဘဂဝါတုံးလူထထသဗ္ဗညုမြတ်စွာဘုရားသည်တာဝတိယံတာဝတိမြို့၏ဤ၌ဖြစ်သောအနာထပိဋိကတအနာရပိတထေဤအာရမေနှလုံးဝေလျောပြောဝရာကောင်းလာစွာသောစေတဝနေစေတဝံအကြောင်းတိုင်း၌ဝိဟရတိကောင်းစွာမသွေတရင်သုံးတော်မူခဲ့ပါ၏တတိအချိန်အဖြစ်မြတ်စွာဘုရားတဝိထိမြုစေတဝံအကြောင်းမှတရင်သုံးတော်မူနေတဲ့အချိန်အဲဒီလိုမြတ်စွာဘုရားတဝိထိမြုစေတဝံအကြောင်းမှတရင်သုံးတော်မူနေတဲ့အချိန်ဇေတဝံကျောင်းတိုက်ထဲကအရှင်အနန္ဒအမည်ရတဲ့ယဟန်တော်တစ်ပါးမြင်မြင်သမျှသောတရုံးပေါ်ယဟန်တော်များကိုစကားတခွန်းတပောက်ဖလိုက်ပြောနေတယ်အရှင်အနန္ဒတပောက်ဖပြောနေတဲ့စကားကဘာလဲဆိုတော့အနာဗိရတောဟံအဝုသောဗြဟ္မစရိယံသရမိနတကောမိဗြဟ္မစရိယံတန္တာရီတုံသိခံပစ္စခာယဟိနာယဝိဋ္ဌိတာမိအရှင်ဖျားတို့ဘုရားတပည့်တော်သည်သာသနာ့ဘောင်မှာမွေးလျော်ပျော်ပိုက်ခြင်းမရှိဘဲနဲ့မြတ်သောအကျင့်ကိုကျင့်နေရပါတယ်။သာသနာ့ဘောင်မှာနေပြီးတော့မြတ်သောအကျင့်ကိုဆက်ပြီးကျင့်ခြင်းကတပည့်တော်မစွမ်းနိုင်တော့ပါဘူး။ဒါကြောင့်ယဟန်ပိတ်ခါပယ်စွန့်ပြီးတော့တပည့်တော်လူထွက်တော့မယ်ဗျာ။မြင်မြင်သမျှသောယဟန်တော်များကိုအရှင်နန္ဒကသူသာသနာ့ဘောင်မှာမပျော်တော့တဲ့အကြောင်းသိခါချပြီးတော့လူထွက်တော့မယ်ဆိုတဲ့အကြောင်းကိုတဖောက်ဖာလိုက်ပြီးတော့ပြောတကယ်တော့သာသနာ့ဘောင်ဆိုတာကလည်းမွေးလျော်ပျော်ပိုက်ဖို့အင်မတန်ခဲယဉ်ပါတယ်မွေးလျော်ပျော်ပိုက်ဖို့ဆိုတာအသာထားသာသနာ့ဘောင်ဝင်ရောက်ဖြစ်ဖို့ကိုအင်မတန်ခဲယဉ်ဒါကြောင့်မြတ်စွာဘုရားကဒုပ္ပပစ္စံဒုရဘိတမန်လို့ဟောတော်မူပါတယ်ဒုပ္ပပစ္စံကိုယ်ပိုင်အတိကိုယ်ပိုင်သရတရားနဲ့သာသနာ့ဘောင်ဝင်ရောက်ဖြစ်ဖို့ဆိုတာလည်းအင်မတန်ခဲယဉ်တယ်ဒုရမိရမံကိုပိုင်တိကိုပိုင်တရာတရားနဲ့သာသနာ့ဘောင်ဝင်ရောက်လာပြန်တော့လဲအဲ့ဒီသာသနာ့ဘောင်မှာသီလသမာဓိပညာလို့ဆိုတဲ့သိက္ခာ၃ရဲ့အကျင့်မြတ်ကိုမွေ့မွေ့လျော်လျော်ပျော်ပျော်ပိုက်ပိုက်နဲ့နှိမ့်ချိုက်စွာကျင့်သုံးနိုင်ဖို့အင်မတန်ခင်းရဲ့ကိုပိုင်အတိကိုပိုင်တရာတရားနဲ့သာသနာ့ဘောင်ဝင်ရောက်လာတဲ့ပုဂ္ဂိုလ်တောင်မှသာသနာ့ဘောင်မှာမွေ့လျော်ပျော်ပိုက်ဖို့ခင်းရင်သေးရင်ကိုပိုင်အတိကိုပိုင်တရာတရားနဲ့မဟုတ်ဘဲနဲ့တစုံတယောက်ရဲ့တိုက်တွန်းမှုသုံးဖို့တစုံတစ်ခုသောအခြေအနေရဲ့တိုက်တွန်းမှုကြောင့်ဝေးလာရတဲ့ပုဂ္ဂိုလ်ရောက်လာတဲ့ပုဂ္ဂိုလ်ဆိုရင်ပို့ပြီးတော့ခင်းရင်မှာပဲအခုရှင်နန္ဒသာသနာ့ဘောင်ရောက်လာတာကကိုယ်ပိုင်အတိကိုယ်ပိုင်သရတရားနဲ့ဝင်ရောက်လာခြင်းမဟုတ်ဘူးတစုံတယောက်ရဲ့တိုက်တွန်းမှုကြောင့်သာသနာ့ဘောင်ဝင်ရောက်လာခြင်းဖြစ်တယ်တစုံတယောက်ဆိုတဲ့နေရာမှာလည်းတခြားပုဂ္ဂိုလ်မဟုတ်ဘူးမြတ်စွာဘုရားရှင်ကိုတော်တိုင်မှာပဲမြတ်စွာဘုရားရှင်ရဲ့တိုက်တွန်းမှုကြောင့်အရှင်နန္ဒသာသနာ့ဘောင်ရောက်လာရခြင်းဖြစ်တယ်။မြတ်စွာဘုရားရှင်ရဲ့အရှင်နန္ဒဆိုတာကလည်းတသိန်းနေမဟုတ်ကြဘူး။အဖေသူအမေကွဲညီကိုညာဖြစ်ကြပါလေ။မြတ်စွာဘုရားရှင်ကသုဒ္ဓရဏမင်းကြီးနဲ့မေတော်မဟာမာယာဒေဝီကမွေးဖွားတဲ့အသားဖြစ်တယ်။အရှင်နန္ဒကသုဒ္ဓရဏမင်းကြီးနဲ့မဟာပဇာပတိဂေါတမီကမွေးဖွားတဲ့အသားဖြစ်မဟာမာယာဒေဝီနဲ့မဟာပဇာပတိဂေါတမီကညီမအရှင်များဖြစ်ကြပါလေ။မြတ်စွာဘုရားရှင်ကိုမွေးဖွားပြီးနောက်၃ရက်မြောက်နေ့မှာဒီရတမဟာပဇာပတိဂေါတမီကနန္ဒမင်းသားကိုမွေးဖွားခြင်းမှာဒီတော့ရှင်နန္ဒမင်းသားသည်မြတ်စွာဘုရားရှင်ထက်၃ရက်ပဲအသက်ငယ်ပါလေ။မြတ်စွာဘုရားဖြစ်ပြီးတဲ့နောက်ကပိလဝေနေပြည်တော်ကိုပထမဆုံးပြန်ကြွတဲ့ခရီးမှာကပိလဝေနေပြည်တော်ကိုရောက်ပြီး၃ရက်မြောက်နေ့မှာရှင်နန္ဒရဲ့အဲနန္ဒမင်းသားရဲ့နန္ဒမင်္ဂလာနဲ့ထိညာမင်္ဂလာနှစ်ခုကျင်းပါတယ်ထိညာမင်္ဂလာကတော့ဇဏဗရကလျာဏီနဲ့ထိညာတဲ့မင်္ဂလာပါပဲအဲဒီနန္ဒမင်္ဂလာနဲ့ထိညာမင်္ဂလာဝဲကိုမြတ်စွာဘုရားရှင်ကြွရောက်ပြီးတော့နန္ဒကိုကြွရောက်ပြီးတော့
မင်္ဂလာခန္ဓာမှာမင်္ဂလာစကားများပြောဆွမ်းများဖုံးပေးဆွမ်းဖုံးပေးပြီးတဲ့နောက်တပိတ်ကိုနန္ဒမင်းသားရဲ့လက်ထဲချက်ပြီးတော့မြတ်စွာဘုရားနန်းတော်ကနေပြန်ကြွနန္ဒမင်းသားကလည်းပဲအရှင်ဘုရားတပိတ်ပြန်ယူပါလို့မပြောဘူးမြတ်စွာဘုရားရှင်ရဲ့ဘောမှာလေးစားမှုအားကြီးတဲ့အတွက်ကြောင့်ခေါနာရောက်ရင်ပြန်ယူလို့ဒီနာရောက်ရင်ပြန်ယူလို့နဲ့မြတ်စွာဘုရားရှင်ရဲ့နောက်တော်ဘာကနေတပိတ်ပိုက်
ကျောင်းတော်ရောက်တော့မြတ်စွာဘုရားရှင်ကနန္ဒမကိုမေးတယ်ညီတော်နန္ဒသင်ယဟန်ပြုမလားအဲနန္ဒမင်းသားအနေနဲ့ကတော့ယဟန်ပြုလို့စိတ်လုံးဝမရှိပါဘူးဒီနေ့မှာထင်ပြမင်္ဂလာပွဲဆက်တင်ကျင်းပတဲ့နေ့နောက်တော်ကြီးဖျားပြောမှပြောရင်လေခြင်းပေါ့ဒါပေမဲ့လည်းမြတ်စွာဘုရားရှင်ရဲ့ဘုံမှာ၄ဆန်းဖို့ကအားကြီးတော့မဝိချင်ပါဘူးလို့ဆန့်ကျင်ဘက်မပြောမှန်လားပါတပည့်တော်ယဟန်ဝိပ္ပမေဖျား တာကိဝိမင်းတို့ရဲ့ထုံးစံကိုယ်ကလည်းကြီးသူကိုငယ်သူကလေးစားရတဲ့ထုံးစံရှိပါတယ်။တာကိဝိမင်းသားတစ်ပါးဖြစ်တဲ့နန္ဒမင်းသားဟာလည်းတာကိဝိမင်းတို့ရဲ့ထုံးစံအရာလည်းပဲမြတ်စွာဘုရားရှင်ကိုလေးစားတယ်။ညီကိုရင်ဖြစ်တဲ့အတွက်ကြောင့်လည်းပဲလေးစားတယ်။ချစ်ခင်မှုနဲ့လေးစားမှုအားကြီးတဲ့အတွက်ကြောင့်မြတ်စွာဘုရားရှင်ကယဟန်ပြုမလားမေးတော့ပြုပါမယ်ဖျား။အဲ့လိုနဲ့နန္ဒမင်းသားတာသနာပ
ကျောင်းလာပြီးတဲ့နောက်မြတ်စွာဘုရားညွှန်ကြားတဲ့မြတ်စွာဘုရားနိဗ္ဗာန်တတိပဌာန်လို့ကိုအားထုတ်တရားလို့အားထုတ်နေမဲ့အရှင်အနန္ဒရဲ့စိတ်ကကမ္မထာအာယုံပေါ်မရောက်ဘူးဇနဗရကလျာဏီစီမှာပဲရောက်အရှင်အနန္ဒရဲ့နှလုံးသားမှာဇနဗရကလျာဏီကပဲလွှမ်းမိုးပြီးတော့နေတယ် အမှန်ကတော့အရှင်နန္ဒရဲ့အာယုံမှာလွှမ်းမိုးနေတဲ့ဇနဗရကလျာဏီရဲ့ပုံရိပ်ဝိပဿနာရှုရမယ့်အရှုခံအာယုံမှာပဲအထူးသဖြင့်အရှင်နန္ဒမှာလွှမ်းအရှင်နန္ဒရဲ့စိတ်စဉ်ကိုလွှမ်းမိုးနေတဲ့ဇနဗရကလျာဏီနဲ့ပတ်သက်တဲ့အချက်ကဇနဗရကလျာဏီပြောလိုက်တဲ့စကားလေးတစ်ခုကိုပို့ပြီးတော့ကြားရောက်နေတယ် တဝတံခေါ်အယဘုဒ္ဓအာဂိစရာတိအယဘုဒ္ဓအရှင်သာတဝတံသင်္ကန်းစွာအာဂိစရာတိပြန်လာခဲ့ပါနန္ဒမင်းသားသဘိတ်ပိုက်ပြီးတော့မြတ်စွာဘုရားရှင်ရဲ့နောက်တော်ဘာကလိုက်သွားတာကိုဇနဗရကလျာဏီကသိတော့တဝတ်ပဲဖီးရသေးတဲ့ဇပင်နဲ့ရေဆိုးနေတဲ့ဇပင်နဲ့ဇပင်ဖားရချပြီးတော့ဗတိမောက်ကနေအပြေးထွက်လာပြီးတော့နန္ဒမင်းသားကိုလှမ်းမှလိုက်တယ်ညံ့ညံ့ပြန်လာခဲ့ပါ အဲ့ဒီဇနဗရကလျာဏီရဲ့ညံ့ညံ့ပြန်လာခဲ့ပါဆိုတဲ့စကားသာဟာအရှင်အနန္ဒရဲ့နားထဲကမထွက်တော့ဘူးနားထဲမှာတေယဝဲဝဲကြားရောင်နေအဲ့တော့အရှင်အနန္ဒရဲ့စိတ်စဉ်မှာလွှမ်းမိုးနေတဲ့ဇနဗရကလျာဏီရဲ့ပုံရိပ်နဲ့ဇနဗရကလျာဏီရဲ့အတန်းဟာဝိပဿနာရှုရမယ့်အရှုခံအာယုံဖြစ်တယ်ဝိပဿနာရဲ့ရှုခွင့်ရှုခွက်ဖြစ်ပါတယ်ဝိပဿနာလိုအားထုတ်ပြီးဆိုရင်တော့စိတ်ပြန့်လွင့်မှ
ဆင်းစားရစတရားဖြင့်ရှုမှတ်ပြရမှာပါပဲဒါဆိုစိတ်ပြတ်လို့နဲ့နေရာမှာတချို့ကဒါဆိုမျက်စိစိတ်ထဲမှာမြင်နေတတ်တယ်တချို့ကလည်းတစုံတယောက်သမို့တစုံတယောက်ရဲ့အတန်ကိုနားထဲမှာကြားနေတတ်တယ်စိတ်ထဲမှာတစုံတယောက်သမို့တစုံတယောက်ကိုမြင်လို့ရှိရင်အဲ့ဒီမြင်တဲ့အရာကိုငေးပြီးတော့ကြည့်မနေပဲနဲ့ မြင်တယ်မြင်တယ်လို့အဲ့ဒီမြင်တဲ့အရာပျောက်သွားတဲ့အထိအောင်စူးစူးဆိုက်ဆိုက်ရှုမှတ်ရမှာအဲ့ဒီလိုမရှုမှတ်ဘူးဆိုရင်တော့မြင်တဲ့အရာကမြင်ရတဲ့အာယုံကပျောက်မသွားတဲ့အပြင်တဖြည်းဖြည်းနဲ့ပိဒပိဒပြီးတော့ထင်ရှားလာတတ်တယ်ထင်စိတ်ကူးတဲ့မှာမြင်တဲ့မြင်ရတဲ့အရာနဲ့ပတ်သက်ပြီးတော့မြင်ရတဲ့အရာနဲ့ပတ်သက်တဲ့အကြောင်းအရာတွေကို အကျေချဲ့ပြီးတော့တမျောတခေါကြီးတရှိတမျောကြီးတော်ပြီးတော့စဉ်းစားပြီးတော့နေတတ်ကြတချို့ယောဂီပုဂ္ဂိုလ်ကအဲ့ဒီလိုစဉ်းစားပြီးတော့နေပြီမလဲကိုယ့်ကိုယ်ကိုစဉ်းစားလို့စဉ်းစားနေမှမသိဘူးဖောင်းနေပိန်နေထိုင်နေထိတယ်ဒါပဲမှတ်နေတယ်လို့ထင်ပါဇက်ကတော့စိတ်ကတော့သုံးနေမှာပဲဖောင်းနေပိန်နေထိုင်နေထိတယ်ဒါပေမဲ့စိတ်ကတော့ကိုယ်စိတ်ကူးထဲမှာမြင်ရတဲ့အကြောင်းအရာတစ်ခုနဲ့ပတ်သက်
ဒီနေ့ဘုရားရှင်ကတော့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 ဒီနေ့ဘ
ဒါကြောင့်စိတ်ကူးထဲမှာတစုံတယောက်သို့မဟုတ်တစုံတရားကိုမြင်လို့ရှိရင်မြင်တယ်မြင်တယ်လို့မြင်တဲ့အရာပြောက်သွားတဲ့အထိစူးစူးဆဲဆဲရှုမှတ်ဖို့အထူးတတိထားရမယ်မြင်တယ်မြင်တယ်လို့မရှုမှတ်ခြင်းမှုဆိုရင်လည်းပဲစိတ်ကူးထဲမှာမြင်ရတဲ့အရာနဲ့ပတ်သက်ပြီးတော့တာယာနှစ်သက်တက်မဲ့သွားတဲ့စိတ်ကိုတာယာတယ်နှစ်သက်တယ်တက်မဲ့တယ်တွေ့တာတယ်စသည်အဖြစ်ရှုမှတ်သွားရမှာပဲ วิปัสสนาဆိုတာကစိတ်ရဲ့အလုပ်ဖြစ်ပါတယ်ကိုယ်နဲ့လုပ်ရတဲ့အလုပ်လည်းမဟုတ်ဘူးနှုတ်နဲ့လုပ်ရတဲ့အလုပ်လည်းမဟုတ်ဘူးစိတ်နဲ့လုပ်ရတဲ့အလုပ်ဖြစ်စိတ်အလုပ်ဖြစ်တဲ့วิปัสสนาလုပ်ငန်းမှာစိတ်ကိုရှုရတဲ့စိတ်ဓာတ်ဥပဒနာဟာအင်မတန်အရေးကြီးပါတယ်ဒါကြောင့်မိမိရဲ့စိတ်ဆင်မှာဖြစ်နေတဲ့သဘောတရားမှန်သမျှကိုရှုမှတ်ရမယ်ပြင်းတဲ့စိတ်ဖြစ်ရင်လည
ရှင်မရတဲ့နေ့ကဘာမှမခက်ဘူးမကောင်းတဲ့စိတ်တွေကြီးပဲမှန်နေရမှာလားဆိုတော့မဟုတ်ဘူးပျော်တဲ့စိတ်ဖြစ်ရင်လည်းအဲ့ဒီစိတ်ကိုမှတ်ရမှာဝမ်းသာတဲ့စိတ်ကြည်ညိုတဲ့စိတ်ကြည်ညိုတဲ့စိတ်တွေဖြစ်ရင်လည်းဝမ်းသာတဲ့ကြည်ညိုတဲ့ဝမ်းမြောက်တဲ့စိတ်ပြည့်ဖြစ်ရှင်မရမယ်တရားရတာတွေတွေ့လို့လူကျင်တန်းကျင်တဲ့စိတ်တွေဖြစ်နေတဲ့ဥပ္ပဆောင်ကျင်တဲ့စိတ်တွ
အခုရှင်နန္ဒရဲ့ဖြစ်စဉ်ကိုကြည့်မယ်ဆိုရင်အရှင်နန္ဒရဲ့စိတ်ရဆင်းမှာတည်ရွယ်ဝဲကြားရောင်နေတဲ့ဇနပရကလျာဏီရဲ့အတန်းဟာဝိပဿနာရှုရမယ်အာယုမှာအဲ့ဒီအတန်းကိုကြားတယ်လို့ရှုမှတ်ရမယ်အဲ့ဒီလိုမှမရှုမှချင်းဘူးဆိုရင်လည်းကြားရတဲ့အတန်းနဲ့ပတ်သက်ပြီးတော့တာယာနှိမ့်တဲ့တက်မဲ့သွားတဲ့စိတ်ကိုတာယာတွေနှိမ့်တဲ့တွေတက်မဲ့တွေတွဲတာတွေစသဖြင့်အဲ့ဒီစိတ
Satan, Taragan, Satan, the Bazanadi. Bekawe, Bida, Liva, Chedan, Chedamido. Taragan was Satan, Yagani, the Wapchini, the Segulebe. Taragan was Satan, Diane, the Temet, Beda, the Segulebe. Taragan, Satan, the Yagani, the Wapchini, the Segulebe. Taragan, Satan, the Diane, the Temet, Diane, the Temet, Beda, the Segulebe. What Diane, the Temet, the Beda, the Hui. Pazana di shumado apshin gongswa madwe di de mabhe da di. Shena nagaro. Taragangwa seitan, taragang seitan di pazana di sure miaswa pyashye lanyong jeku. ဒီပြေဝါဝလိုက်နိုင်ကျင့်သုံးနိုင်ခြင်းမရှိတော့သာသနာပေါင်းမှာမွေးလျော်ပြောပိုက်တဲ့စိတ်တွေမဖြစ်တော့ဘူးတတိပဌာန်လောအထောက်ရတာလဲစိတ်ဝင်စားမှုမရှိတော့ဒီတော့တိတ်ခါချလူထွက်တော့မယ်ဆိုတဲ့အကြောင်းမြေသမ्या ရမ်းတော်များကိုတဖောက်ဖောက်ပြောနေတယ်အဲဒါကိုမြတ်စွာဘုရားရှင်ကသိသွားတော့နန္ဒကိုခေါ်ပြီးတော့မေးတယ်နန္ဒတင်တော်နာပေါင်းမှာမပြောတော့ဘူးလူထွက်တော့မယ်ဆိုတာဟုတ်လားမှန်မှန်ဟုတ
ဒီလိုနားရဲကမထွက်တဲ့အတွက်ကြောင့်သာသနာ့ဘောင်မပြေအချင်းဖြစ်ပါတယ်ဖေဟာဒါဖြင့်အနန္ဒငါနဲ့လိုက်ခဲ့ဆိုပြီးတော့အနန္ဒရဲ့လက်မောင်းကိုင်ပြီးတော့မြတ်စွာဘုရားရှင်ကတကူတော့နဲ့အရှင်အနန္ဒကိုတာဝရင်္ဒနတ်ပြီးခေါ်သွားတယ်။တန်ခရီးမှာမီးလောင်ထားတဲ့လက်ကွင်းမြင်တဲ့ကမီးလောင်ထားတဲ့တင်းကုပ်တူပေါ်မှာထိုင်နေတဲ့မြတ်အိုမကြီးတကောင်ကိုလည်းမြင်အောင်ပြခဲ့။နေရည်ဒီန
ဒီနတ်သမီးတွေနဲ့တည့်ရဇနဗရကလျာဏီနဲ့ဘသူကပူပြီးတော့ချောတယ်လေမြတ်စွာဘုရားမိမမြတ်လေးချင်း ဟောဒီနတ်သမီးငါရနဲ့နှိုင်းရှင်လိုက်ရင်တော့ဇနဗရကလျာဏီဟာလမ်းခရီးမှာမိလောင်ကုတ္တဘောမှာထိုင်းနေတဲ့မြောက်အိုမကြီးနဲ့ပဲတူပါတော့တယ်ဗျာဒီနတ်သမီးငါရနဲ့နှိုင်းရှင်လိုက်ရင်ဇနဗရကလျာဏီဒီမိမဆိုတဲ့အရေးအတွက်ထက်တော့မဝင်တော့ပါဘူးမိမဆင်းရဲနဲ့တောင်ထဲ့လို့မဖြစ်တော့ပါဘူး
ဇနဗရကလျာဏီထက်ဟောဒီနတ်သမီး900ကသာအစာပေါင်းများစွာတာလွန်ပြီးတော့လာပါပါတဲ့ရှုခြင်းစပွဲတင်တဲပါတယ်စိတ်ရဲ့ကြည်လင်ခြင်းကိုဖြစ်စေပါတယ်ဗျာဒါဖြင့်နန္ဒအဲ့ဒီနတ်သမီး900မလူချင်းမှာမမလူချင်းကြောင့်ပါဒီတော့ဒီနေ့မှာဖြတ်ပြီးတော့မိဂွန်းတစ်ခုစဉ်းစားစရာပေါ့လောကကြီးမှာစစ်မှန်တဲ့ချက်ချင်းဆိုတာဘယ်မှာလဲတနည်းပြောတော့စစ်မှန်တဲ့အချက်ဆိုတာဘယ်မှာလဲလို့မိဂွန်းတစ
ဆိုတော့ဒါဖြင့်နာနာသင်ဘာမှစိတ်မပူနဲ့သာသနာဘောင်မှာသာပြောအောင်နေသာသနာဘောင်မှာပြောပြမှုမွေနေပြီးတော့တတိပဋ္ဌာန်လုပ်ဖို့ဒါသင်အားထုတ်ဟောဒီနတ်သမီးငါးရာရရှိရမယ်ဒီနတ်သမီးငါးရာရဖို့အတွက်ငါဖရာအာမခံနေငါဖရာတောင်းဝင်ရှိပါတယ်မြတ်စွာဘုရားအရှင်ဘုရားကနတ်သမီးငါးရာရဖို့တောင်းဝင်ရှိတယ်ဆိုတော့တပည့်တော်သာသနာဘောင်မှာပြောပါတော့မယ်ဖရာတရားအားထုတ်ပါတော့မယ်ဆိုပြီးတော့ဂတိပေ
ကိုယ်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 
Ayatamanando Ayatamanando Shinanadi Beta go gira Akasa Bukujibala Wajisa Bukujibala Ashinanda Hajisa Bukujibe Nadami Jihudo Apu Akagu Jabu Atwe Tati Bataan Aloku Atu Nere Jisa Yogi Jibe Jisa Yogi Jibe ကဲ့ရတာကလည်းမြတ်စွာဘုရားရှင်ကကဲ့ရခိုင်းတာပါပဲနန္ဒကြောက်တဲ့နေရာကနေရဟန်းတော်များသွားဒီအတိုင်းဒီအတိုင်းကဲ့ရကြလို့မြတ်စွာဘုရားရှင်ကခိုင်းလို့ရဟန်းတော်များကလာပြီးကဲ့ရကြဒီလိုဒီကဲ့ရတဲ့ဇာတ်ကြီးရဟန်းတော်များကကဲ့ရတော်လည်းပဲမြတ်စွာဘုရားရှင်ကကဲ့ရတာနဲ့အတူတူပါပဲဒီတော့နန္ဒဟာကြည်စားယောဂီကြီးပါလားဒီနေရာမှာစဉ်းစားကြည့်ရကုခေမာယောကြည်စားယောဂီမရှိဘူးလားလို့စိစစ်ကြည့်
ကျောင်းသားလေးတယောက်ယောဂီများကိုတရားဆက်ရတယ်အဲ့ဒီတရားဆက်တဲ့ထဲကယောဂီကျောင်းသားလေးတယောက်တရားအထုတ်ပြီးလို့ပြန်ကန်နီးမှဥစဉ်ကသူ့ကိုမေးခွန်းလေးတစ်ခုမေးကြည့်တယ်ငယ်ငယ်ရွယ်ရွယ်နဲ့တရားလာအထုတ်တော့ဘယ်လိုရည်ရွယ်ချက်နဲ့များတရားအထုတ်တယ်လဲဆိုတာစိတ်လဲဝင်စားတာနဲ့ဘာကြောင့်ဘာရည်ရွယ်ချက်နဲ့တရားလာအထုတ်တာလဲမမဖျား တပိတော့ဒီနေ့စာမေးဝဲသိမ့်မဖြစ်နိုင်ဘူးစာမေးဝဲမှာနှစ်ဘာသာသိမ့်ပြီးတော့အားရအောင်မဖြစ်နိုင်ခဲ့ဘူးတပိတော့ကအတန်းတိုင်းအတန်းတိုင်းသင်္ကြန်ကနေစပြီးတော့အတန်းတိုင်းအတန်းတိုင်းအေကမ်းမှာပဲအမြဲတမ်းနေခဲ့ရတာအခုဒီနေ့နှစ်ဘာသာဖြေလို့အားမရတဲ့အတွက်ကြောင့်နောက်နေ့အေကမ်းရချင်မှရမှာဒါကြောင့်ဝိပဿနာအားထုတ်ရင်အေကမ်းရနိုင်ရဲ့ဆိုပြီးတော့အေကမ်းနဲ့ရအောင်ဆိုတဲ့ရ
ကိုယ်ရောက်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့လာပြီးတော့တရားအားထုတ်တာအရှင်နန္ဒကိုကြည့်ရကြတဲ့ဇာကနဲ့ကြည့်ရင်တော့ကျေးစာလျှော့ကြည့်ပဲအဲ့ဒီလိုပါပဲစီဝတ်တချင်းလို့ရာထူးတချင်းလို့ဆိုပြီးတော့တရားလာအားထုတ်တာလည်းရှိတယ်အလုပ်ရအောင်လို့နိုင်ငံခြားတော်ရအောင်လို့ဆိုပြီးတော့တရားလာအားထုတ်တာလည်းရှိတယ်ကိုထုတ်ထားတဲ့တချင်းဝင်လေးပေါက်အောင်ရောင်းကောင်းအောင်ဆိုပြီးတော့ ကိုရိုက်ထားတဲ့ရုပ်ရှင်စကားမှာအကယ်ဒမီရအောင်ဆိုပြီးတော့အဲ့ဒီလိုရည်ရွယ်ချက်မျိုးနဲ့တရားလာအားထုတ်ကြတာတွေပဲအရှင်နာနာကပြောတဲ့စကားနဲ့ဆိုရင်ကျေးစာရောဂီတွေပဲဒါပေမဲ့အဲ့ဒီလိုရည်ရွယ်ချက်တွေနဲ့အားထုတ်တဲ့အတွက်ကြောင့်အကျိုးမရှိတော့ဘူးလားလို့မေးရင်တော့အကျိုးမရှိဘူးတော့မဟုတ်ပါဘူးအကျိုးရှိပါအစာပထမမှာမိမိရဲ့ရည်ရွယ်ချက်ကသိပြီးတော့ မောင်မြတ်တန့်စင်မှုမရှိတော့လည်းပဲတရားအားထုတ်ရင်အားထုတ်ရင်းနဲ့တရားအသိဉာဏ်ကြီးရင့်ကျက်လာတဲ့အခါမှာရည်ရွယ်ချက်တွေလည်းတဖြည်းဖြည်းပြောင်းလဲသွားမှာပါရည်ရွယ်ချက်တွေပြောင်းလဲသွားတာနဲ့အမျှတရားအစဉ်တန်းဟာလည်းအံ့ဩပဲကောင်းလောက်အောင်တိုးတက်သွားမှာပါပဲဒီအချက်ကိုအရှင်နန္ဒရဲ့နောက်ပိုင်းဖြစ်ကိုဆက်ပြီးတော့လေ့လာကြည့်ရင်သိနိုင်ပါတယ်တိုးတော်လည်းပဲတကယ်တမ်းဖြစ်တင်တာနဲ့တ
अमंगन सोंगा रो निबान को उटी पी रो कुतो का मु पी छिन मे निबान को उमती बे ने पेसौ बान जीवा ये ने दमलन छाना ये को उटी पी रो पी रे दाना का मु तीला का मु भावना का मु रे हा चेसा का मु रे बे एरी का मु पी थारे का मु शिन रे हा ले चेसा का मु शिन रे बे पेसौ बान जीवा ये द्वे कुतो का मु पी रे सोरा तगे सिना जी ये पेसौ बान सावे ने ये लो लो नीदा बा बे तमलों छाना ये द्वे कुतो का मु पी रे सोरा ले पेसौबान सावे ने ये लो यारा आम यालो तमलों सावे ने ये द्वे खुगरे का जो पी रे लो नीदा ने अटूटू बा बे तेरा बलो कुतो का मु को बे पी पी नहीं भांगो उटी पी रे बे पी थे ने नहीं उटी पी रे पी रे का मु तनी जो या ये मिमी अलोशी तो बॉडी न्याने दबा तो नहीं भांगो उटी पी रे पी रे कुतो का मु दीरा ले केसा का मु अच्छे गाने लो म्याउ दे का मु पी मे ताजा बदगो की रा या तमानंदो आया तमानंदो शिनाना दी बदगो की रा चेसा बगु जी बाला उपगी दगो की रा या तमानंदो आया तमानंदो शिनाना दी उपगी दगो की रा अवे दो जी फिर निभा वोला अशिनाना हा अवे दो जी बे न तमी दी हुरो कोंबे सी हु तदी बठं दी हुरो मुझे बैसने वे यू नी दे अवे दो जी बे ऐ लुआ से यहाँ नौ ना का चेसा सूरे जगलों अवेरो सूरे जगलों ने ऐसे नाना ये ना गानी ऐसे नाना मजा चाऊं प्योसो बिजो के ये नीजा ऐ लु चेसा सूरे जगलों अवेरो सूरे जगलों ने प्योसो बां म्याला रो के ये बां म्याला रो ऐसे नाना ये मदन शेला रे ये मदन शेला रे जो जाऊं दी ना तमी दी हुगो कोंबिसी को जा बोटे ना तमी ငါရကိုရဖို့အတွက်ဆိုတဲ့ရည်ရွယ်ချက်နဲ့တရားအားထုတ်ခြင်းနဲ့စိတ်မရှိတော့ဘဲနဲ့တကယ်ကိုစေတုခါကလူမြောင်အားထုတ်ခြင်းနဲ့စိတ်တည်ဖြစ်ပြီးတော့အရှင်နန္ဒသည်အာယသမန္တနောရှင်နန္ဒသည်ဧကောတယောက်တည်းဧကောဘောင်းဖို့ကိုဆုံးခွာပြီးတော့တယောက်တည်းဝိပကထောစိတ်ညင်ရသူချင်းကလည်းအာတာပိကိလေသာကိုပူပန်စေတဲ့ခမ်းချောင်းစေတဲ့တမ္မပဏဝိရိယရှိသည်ဖြစ်၍ အရှင်နန္ဒယဟန္တာဖြစ်သွားပြီးတဲ့နောက်အရှင်နန္ဒယဟန္တာဖြစ်တာကိုမသိကြတဲ့ယဟန်တော်များကအရှင်နန္ဒကိုမေးကြတယ်နန္ဒာမင်းလူထွက်ခြင်းနဲ့စိတ်ရှိသေးလားအဲ့ဒီလိုမေးတော့ရှင်နန္ဒကနတ္တိမေဟာဟူသောကိဟိဘာဝါယအာလယောငါရှင်တို့ငါလူထွက်ခြင်းနဲ့စိတ်မရှိတော့ပါဘူးလူဝေးကြောင့်ဘဝရဲ့အပေါ်မှာနိကတွေ့တာတဲ့စိတ်လုံးဝမရှိတော့ပါဘူးလို့ဖြေကြပါတယ်အဲ့ဒီလိုဖြေကြတော့ယဟန်တော်များ
ဒီလိုပြောနေတာဟာတကယ်တော့နန္ဒဟာသူ့ကိုယ်သူရဟန္တာဖြစ်တယ်လို့ပြောနေတာပဲသူ့ကိုယ်သူအရဟတဖို့ရပြီလို့ကြွေးကြော်နေတာပဲဆိုပြီးတော့မြတ်စွာဘုရားသွားလျှောက်ကြတယ်မြတ်စွာဘုရားနန္ဒဟာယနေ့တွေကလူထွက်ခြင်းနဲ့အကြောင်းတဖောက်ဖောက်ပြောပြီးတော့အခုကြတော့လူထွက်ခြင်းနဲ့စိတ်လုံးဝမရှိတော့ဘူးလို့ပြောနေတာဟာအရဟတဖို့ကိုဖြေဆုံးနေတာပါပဲဗျာတပည့်တော်တို့ဘယ်လိုနားလည်ကြပါမလဲ အဲဒီလိုရှောက်တန်းကြတော့မြတ်စွာဘုရားရှင်ကချက်သားတို့နန္ဒရဲ့စိတ်သည်ယခင်နှိမ်များကအမိုးမလုံတဲ့အိမ်နဲ့တူးနေခဲ့တယ်နန္ဒသည်အမိုးမလုံတဲ့အိမ်မှနေတဲ့ပုဂ္ဂိုလ်တယောက်ဖြစ်နေခဲ့တယ်အိမ်တဲ့အိမ်မှအိမ်တဲ့ရဲ့လုံခြုံမှုနဲ့ချမ်းသာမှုမှာအမိုးဟာအရေးကြီးဆုံးပဲအမိုးတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့မနေဘူးကြိုးတွေ့တွေ့တဲ့ဖြစ်နေမယ် အမိုးတစ်ချက်တစ်ချက်မှလည်းပဲအပေါက်အပြည့်တွေဖြစ်နေမယ်ဆိုရင်မိုးရွာပြီဆိုရင်အဲ့ဒီကျင်းနေတဲ့နေရာပေါက်နေတဲ့နေရာကမိုးရေတွေဝင်လိမ့်မယ်မိုးရေတွေဝင်ပြီဆိုရင်အဲ့ဒီအိမ်ဟာမိုးရေရဲ့နှိမ့်ဆက်မှုခံရတဲ့အတွက်ကြောင့်ဆင်းရဲဒုက္ခဖြစ်ရမယ်အဲ့ဒီလိုပဲစိတ်သီးသောအိမ်မှာတမထဝိပဿနာဘာဝနာကြည့်သောအမိုးလုံခြုံအောင်မိုးမထဘူးဆိုရင်တမထဝိပဿနာဆိုတဲ့အမိုးကြိုး
Sasamu Mishiva Motame, Soye Adi Jenny Bonnie, Niagani, Gile da Dihudo Mojiti, Waya Lanine Mimi Sago, Dana Ubadana Sore, Amo Longjo Momatabu Sui, Gile da Sore, Mojiti, Nisamu Kayame. ပကတိသောမိုးဒီပင်လင်အိမ်ပေါက်နေတဲ့နေရာကျင်းနေတဲ့နေရာကမိုးရည်တွေဝင်လာပြီဆိုရင်အဲ့ဒီမိုးကအိမ်ကိုအိမ်မှာရှိတဲ့ပစ္စည်းပစ္စံတွေကအိမ်မှာရှိတဲ့လူတွေအားလုံးကိုနှိမ့်ဆက်တတ်တဲ့သဘောရှိတယ်။ပကတိသောမိုးဒီပင်လင်နှိမ့်ဆက်တတ်တဲ့သဘောရှိတယ်ဆိုရင်ကိလေသာဆိုတဲ့စကားလုံးရဲ့ထိပ်ပဲကိုကစိတ်ကိုညှင်းဆဲတတ်တဲ့သဘောစိတ်ကိုပူလောင်စေတတ်တဲ့သဘော စိတ်ကိုပင်မန်းစေတတ်တဲ့သဘောကိုကိလေသာလို့ခေါ်တယ်။အခုရှင်နန္ဒရဲ့စိတ်အစမှာဖြစ်နေခဲ့တဲ့ကိလေသာကတော့တဏှာရာဂလို့နာမည်တက်ရတဲ့လောဘကိလေသာပါပဲ။ကိလေသာလို့ဆိုလိုက်ရင်အများစုကဒီတဏှာရာဂတစ်ခုကိုပဲသွားပြီးတော့မြင်တတ်ကြ။မှန်ကတော့ကိလေသာက၁၀မျိုးရှိတယ်။အပြည့်အစုံပြောရရင် လောဘတာယလူချင်းနှစ်သက်အတမဲ့တွဲတာတဲ့သဘောဒေါသစိတ်ဆူစိတ်ပြည့်အမျက်ထက်တဲ့သဘောမောဟအမှန်ကိုမှန်တိုင်းမသိတဲ့သဘောအမှန်ကိုအမှားလို့သိတဲ့သဘောအမှားကိုအမှားလို့သိတဲ့သဘောမာနထောင်လွှတ်တွဲကြတဲ့သဘောဒိဋ္ဌိအယူမှားတဲ့သဘောဝိသိကိစ္စယုံမှားတွဲတော့တဲ့သဘောထိနာထိုင်မိုင်းတဲ့သဘောပြင်းရတဲ့သဘောလေးလံတဲ့သဘော ဥဒ္ဒေစပြန့်လွင့်တဲ့သဘောအာဟိရိကမကောင်းမှုပြုရမှာမရှက်တဲ့သဘောအနတ္တပမကောင်းမှုပြုရမှာမကြောက်တဲ့သဘောလို့ကိလေသာ၁၀ပါးရှိပါတယ်အဲ့ဒီကိလေသာ၁၀ပါးမှာဒေါသကိလေသာနဲ့အုပ်စုခြင်းတူတဲ့ကြံတဲ့ကိလေသာ၃မျိုးရှိတယ်အဲ့ဒါကဣဒ္ဒာယေမစ္စရိယေကုက္ကုဆယေလို့၃မျိုးဣဒ္ဒာဆိုတာကသူတစ်ပါးကြည်ပွားတူတဲ့ဒါကိုမနာလိုတဲ့သဘောညူစုစောင်းမြောင်းတဲ့သဘော မေစရိယဆိုတာကတော့မိမိပြည့်စုံတယ်လို့သူတစ်ပါးမပြည့်စုံသေးခြင်းတဲ့သဘောကုက္ကုဆာဆိုတာကတော့ပြုလိုက်မိတဲ့မကောင်းမှုအတွက်မပြုလိုက်မိတဲ့ကောင်းမှုအတွက်နောင်တတဖန်ပူပန်တဲ့သဘောအဲ့ဒီအိဒါမေစရိယကုက္ကုဆာကဒေါသနဲ့အုပ်စုတစ်ခုတည်းဖြစ်တဲ့အတွက်ကြောင့်ကိလေသာ၁၀ပါးထဲမှာထည့်မပြောတော့ဘူးမပြောတော့လည်းပဲဒေါသနဲ့အတူအဲ့ဒီကိလေသာ၃ပါးကိုပါတွဲပြီးတော့မှတ်ကြရမယ် တခါမိတ္တာလို့ခေါ်တဲ့ကိလေသာကလည်းထိနာနဲ့အုပ်စုခြင်းတူတဲ့အတွက်ကြောင့်ထဲ့မထားဘူးတော်တော်အဲ့ဒီမိတ္တာကိုပါထဲ့ရမယ်ထိနာဆိုတာကစိတ်ရဲ့ထိုင်မိုင်းတဲ့သဘောလေးလံတဲ့သဘောမိတ္တာဆိုတာကစိတ်မှတပါးသောစိတ်တသိက်တွေရဲ့ထိုင်မိုင်းတဲ့သဘောလေးလံတဲ့သဘောအဲ့ဒီလိုအပြင်ခုနပြောခဲ့တဲ့ကိလေသာ၁၀ပါးနဲ့အိဒါမစ္စရိယကုက္ကုဆမိတ္တာအဲ့ဒီ၄မျိုးထက်လိုက်ပြည့်စုံစ
ကျင်းနေမဲ့ပေါက်နေမဲ့ဆိုရင်အဲ့ဒီကျင်းနေပေါက်နေတဲ့နေရာကနေခုနကိလေသာဆက်လေးမျိုးတွေကတမျိုးမျိုးသုံးမဟုတ်တမျိုးတည်းများတဲ့ကိလေသာတွေဝင်ရောက်နှိမ့်ဆက်ကြလိမ့်မယ်ချက်သားတို့နာအရှင်နန္ဒရဲ့စိတ်ပြီးရခင်နေများကအမောမလုံးနဲ့အိမ်နဲ့တူးနေတဲ့အတွက်ကြောင့်မလုံးနဲ့နေရာကနေကိလေသာတွေဝင်ရောက်နှိမ့်ဆက်တဲ့အတွက်လူထွက်ခြင်းနဲ့အကြောင်းသာသနာ့ဘောင်မပြောတဲ့အကြောင်းတစ
နာနာဘီမိုးလုံအိမ်မှာနေတဲ့ပုဂ္ဂိုလ်တယောက်ဖြစ်သွားခဲ့ပြီအိမ်တိုင်းမှာအမိုးနေပြီဆိုရင်တော့ကျဲနေပေါင်းနေခြင်းမရှိဘူးဆိုရင်တော့အပြစ်မကမိုးတွေရွာချင်တလောက်ရွာပြီးတော့မိုးရေဝင်ရောက်ခြင်းလုံးဝမရှိမိုးရေဝင်ရောက်ခြင်းမရှိတဲ့အတွက်မိုးရေရဲ့နှိမ့်ဆက်မှုမခံရတဲ့အတွက်ကြောင့်ချမ်းသာရတယ်အဲဒီကြောင့်မြတ်စွာဘုရားကမိန့်ကြားတော်မူပြီးတော့ယထာကရံထုတ်ဆန္ဒဝုဒ္
ဝိဇ္ဇတိယထာထုဖောင်းဝင်ရောက်နှိမ့်ဆက်နိုင်တဲ့သူအိမ်ဟိယတုအဘဝီတံသမထဝိပဒနာဘာဝနာဖြင့်ကောင်းစွာထုံမွေ့မထသောစိတ်တံစိတ်ကိုရာဂောရာဂတယောရာဂဆက်ရှိတဲ့ကိလေသာတရားတို့သည် တမတိဝိဇ္ဇတိထုဖောင်းဝင်ရောက်၍နှိမ့်ဆက်နိုင်ကြလေကုန်သတိ
တရားနာပိဋကများရဲ့စိတ်သည်အိမ်နဲ့တူတယ်သမထဝိပဿနာဘာဝနာသည်အမိုးနဲ့တူတယ်ကိလေသာတရားများသည်မိုးရှည်နဲ့တူတယ်ဒီလိုရဲ့စိတ်ဓုသောအိမ်ကိုသမထဝိပဿနာဘာဝနာလို့ခေါ်တဲ့အမိုးစိတ်စိတ်ဆက်ဆက်လုံးချောင်းအောင်မိုးမထဘူးဆိုရင်ကိလေသာဆိုတဲ့မိုးရည်တွေဝင်ရောက်နှိပ်စက်ကြမယ် မိမိရဲ့စိတ်ဓုသောအိမ်ကိုသမထဝိပဿနာဘာဝနာလို့ခေါ်တဲ့အမိုးစိတ်စိတ်ဆက်ဆက်လုံးလုံးချုံချုံမိုးထားရင်တော့ကိလေသာမိုးရည်တွေဝင်ရောက်နှိပ်စက်နိုင်ခြင်းမရှိဘူး။ကိလေသာမိုးရည်တွေရဲ့နှိပ်စက်ခြင်းမရှိမှမိမိတို့လိုလားတောင်းတတဲ့မဉဏ်ပူဇော်နိဗ္ဗာန်ဆိုတာမျက်မှောက်ပြုနိုင်ကြမှာ။ဒါကြတော့အကျဉ်းချင်းအနေနဲ့ပြောတာပါပဲ။ဝိပဿနာလုပ်ခွင့်ဝင်နေတဲ့ပုဂ္ဂိုလ်များအတ
ဒီအမှုကျေးသွားတာနဲ့တတိအမှုပောက်သွားတာနဲ့အဲ့ဒီကျေးသွားတာနဲ့ တတိအမှုကျေးသွားတာနဲ့တတိအမှုပောက်သွားတာနဲ့အဲ့ဒီကျေးသွားပောက်သွားတဲ့နေရာကနေကိလေသာဝင်ရောက်လာလိမ့်မယ်ကိလေသာဝင်ရောက်လာပြီးဆိုရင်စိတ်တည်ငြိမ်မှုတမာတိမဖြစ်တော့ဘူးစိတ်တည်ငြိမ်မှုတမာတိမှမဖြစ်တော့ဝိပဿနာဉာဏ်နဲ့တော့ကမဲ့ညာဘုံဉာဏ်ကြီးမဖြစ်နိုင်တော့ဘူးဒါမိမိရဲ့စိတ်ကိုတတိတည်းသောအမှုလေးအဆက်မပြတ်စိတ်စိတ်ဆက်ဆက်လုံးလုံးချုံချုံဖြစ်နေဖို့အတွက်ဆိုရင်
ပြုမှုလှုပ်ရှားမှုတွေကိုဒေလီဆာဆာတမုထားပြီးတော့ရှုမှတ်မှတ်သားလင်းမိမိရဲ့စိတ်ဟာတတိတိဟုသောအမိုးလေးဆက်ဆက်ပြီးတော့နေမယ်တတိပဋ္ဌာန်ရဲ့ပင်ကိုယ်တဘုကအချိန်တိုင်းအချိန်တိုင်းမှာဖြစ်ပေါ်နေတဲ့အချိန်တိုင်းအချိန်တိုင်းမှာခန္ဓာမဆက်ဖြစ်ပေါ်နေတဲ့ရုပ်နာရုပ်တရားနာတရားတွေရဲ့သဘာဝကိုအချိန်တိုင်းအချိန်တိုင်းစက္ကမလမိနစ်မလ အစမပြဒါကစက်တီနေအောင်လုပ်ရတဲ့အလုပ်ပဲလွတ်သွားတာနဲ့တပိုင်းနဲ့စက္ကမိုင်းမိနစ်ပိုင်းလေးစက္ကမိုင်းအချိန်ပိုင်းလေးတတိလွတ်သွားလို့မမှတ်လိုက်မိတာနဲ့တပိုင်းနဲ့အဲ့ဒီမမှတ်လိုက်မိတဲ့နေရာကနေမမှတ်လိုက်မိတဲ့အချိန်ပိုင်းကလေးမှာမမှတ်မိလိုက်တဲ့ရုပ်နာအာယုံနဲ့ပတ်သက်ပြီးတော့ကိလေသာဝင်ရောက်လာတော့တာပဲဒီတော့တတိ အမှုလုံးကျုံတဲ့အိမ်မှာနေဖို့အတွက်မိမိဟာမိုးလုံးအိမ်မှာနေတဲ့ပုဂ္ဂိုလ်ဖြစ်ခြင်းနဲ့ဆိုရင်ထိုင်ရမှဇင်းညာမှတ်ကိုကြည်ပဲအာမကုနဲ့အထွေထွေသေးစိတ်အမှတ်တေးကိုလည်းပဲလေးလေးဆန်းဆန်းနဲ့တမ်းမှုထားပြီးတော့အားထုတ်ကြရမယ်။တမ်းမင်းညာမှတ်တဲ့ပတ်သက်ပြီးတော့မြတ်စွာဘုရားရှင်ကတတိပဏ္ဍတုတ်တော်မှာပြည့်စုံစုံဟောထားတာပဲ။အဘိက္ခန္တိပဋိက္ခန္တိသမ္မသနာဂါရီဟောတိရှ
ရှိတဲ့ကြည်တဲ့အခါဆောင်းရည်ကြည်တဲ့အခါမှာလဲတတိမလောအောင်ရှုမှတ်ပြီးတော့ကြည်ရမယ်။သမေစီတွေပတာရီတွေသမ္မဇာနာဂါရီဟောတိလက်ရှိတို့ကိုကိုယ်တဲ့ဆန်းတဲ့အခါမှာလဲတတိမလောအောင်ရှုမှတ်ပြီးတော့ကိုယ်ရဆန်းရမယ်။သင်္ဂတိပတ္တစီဝရဓာရဏီတပိတ်သင်္ဂဟံကိုကိုင်တဲ့အခါရှုတဲ့အခါအသုံးပြုတဲ့အခါမှာလဲပဲတတိမလောအောင်ရှုမှတ်ပြီးတော့အသုံးပြုရမယ်။ အတိတိပိတိခာယိတေတာယိတေတမဇာနာကာရီဟောတိစားတဲ့အခါတောက်တဲ့အခါခဲတဲ့အကိုက်ခဲတဲ့အခါရက်တဲ့အခါဒီမှာလည်းပဲတတိမလောအောင်ရှုမှတ်ပြီးတော့ပဲစားရတောက်ရကိုက်ရရဲရမယ်။ဥစ္စရာပတ္တဝကံမေတမဇာနာကာရီဟောတိကျင်းကျင်းငယ်ဆွနဲ့ကာမလည်းတတိမလောအောင်ရှုမှတ်ပြီးတော့မှဆွမ်းရမယ်။ဂတိတိတေနိသိနေတုတ်တေစာဂတိတေပါတိတေတုန်နိဘာဝေတမဇာနာကာရီဟောတိ ပါရေခံရက်တဲ့အခါထိုင်တဲ့အခါမှလည်းပဲတတိမလို့အောင်ရှုမှတ်ပြီးတော့သွားရရရထိုင်ရမယ်အိတ်တဲ့အခါနိုးတဲ့အခါစကားပြောတဲ့အခါစကားမပြောဘဲငြိမ်နေတဲ့အခါဒီမှာလည်းပဲတတိမလို့အောင်ရှုမှတ်ပြီးတော့အိပ်ရမယ်နိုးရမယ်စကားပြောရမယ်ငြိမ်နေရမယ်ဆိုပြီးတော့အကျေတမန့်ဟောကြားထားတယ်အဲ့တော့သံသင်္ကြန်ပိုင်းမှာဟောထားတဲ့အချက်ကိုကြည့်လိုက်လို့ရှိရင်တော့ရုပ်ပိုင်းဆိုင်ရာအပြုအမူတွေမှာပဲတတိအမ
ပြုလုပ်နေတဲ့အချိန်မှာတစ်ချက်နေတဲ့စိတ်ရဲ့သဘာဝစိတ်ရဲ့အခြေအနေလေးတွေကိုလည်းပဲသိအောင်တတိကပ်ပြီးတော့ရှုမှတ်ရမှာပါ
ပြုမှုလှူဆောင်မှုကပို့ပြီးတော့ထင်ရှားရင်အဲ့ဒီရုပ်ပိုင်းဆိုင်ရာပြုမှုလှူဆောင်မှုကိုတတိကပြီးတော့ရှုမှတ်ရမယ်ပြုမှုလှူဆောင်မှုရုပ်ပိုင်းဆိုင်ရာအမူအရာကစိတ်ထဲမှာထင်ရှားတဲ့အဲ့ဒီပြုမှုလှူဆောင်မှုကိုသိနေတဲ့စိတ်ကလေးကထင်ရှားရင်လည်းအဲ့ဒီသိနေတဲ့စိတ်ကလေးကိုပဲတတိကပြီးတော့ထားရဒါမှမဟုတ်အဲ့ဒီအထူးထူးသိစိတ်ပြုမှုလှူဆောင်မှုကိုလုပ်နေတဲ့အချိန်မှာဖြစ
ထွေထွေပြည့်မှုလေးစားမှုကိုလုပ်နေတဲ့အချိန်မှာလည်းပဲစိတ်ရဲ့အခြေအနေတွေကအမျိုးမျိုးဖြစ်နေနိုင်တာပဲဒီတော့ထွေထွေတည်းစိတ်ရမှတ်ကိုမှတ်လို့ဆိုတဲ့နေရာမှာကိုယ်ကာယဆိုင်ရာပြည့်မှုလှုပ်ရှားမှုတွေကိုကြည့်ပဲမှတ်ရမယ်လို့ဆိုလိုတာမဟုတ်ပါဘူးအဲဒီကိုယ်ကာယဆိုင်ရာပြည့်မှုလှုပ်ရှားမှုတွေပြည့်လုပ်နေတဲ့အချိန်မှာဖြစ်နေတဲ့စိတ်ရဲ့အခြေအနေစိတ်ရဲ့သဘာဝလေ
ဒီနေ့ကျင်းမှာဖြစ်နေတဲ့လှူရှားမှုထိတွေ့မှုဆက်ရှိတဲ့အမူအရာလေးတွေကိုလည်းပဲရှုမှတ်လို့ရတယ်အဲ့ဒီအခါမှာမျက်နှာသိနေတဲ့အချိန်မှာဖြစ်နေတဲ့လှူရှားမှုထိတွေ့မှုဆက်ရှိတဲ့အမူအရာလေးတွေကိုလည်းပဲရှုမှတ်လို့ရတယ်အဲ့ဒီအခါမှာမျက်နှာသိနေတဲ့အချိန်မှာဖြစ်နေတဲ့လှူရှားမှုထိတွေ့မှုဆက်ရှိတဲ့အမူအရာလေးတွေကိုလည်းပဲရှုမှတ်လို့ရတယ်အဲ့ဒီအခါမှာမျက်နှာသိနေတဲ့အ
ကျောင်းနဲ့နှစ်ခုလုံးမှာဖြစ်နေတဲ့အမူအရာတွေကိုရှုမြင်ရမယ်ဆိုတာကိုမှတ်သားကြရမယ်ရှုမှတ်ခါစားမှာတော့အထွေထွေသိစိတ်အမူအရာတွေဟာမမှတ်မိလိုက်ဖက်နဲ့လွတ်သွားတာကမြတ်တာပါတယ်အမှန်ကတော့အထွေထွေသိစိတ်ပြုမှုပြီးထိုင်မှတ်နေတဲ့အချိန်မှာရောဈဉံမှတ်နေတဲ့အချိန်မှာရောရှိနေတာပါပဲထိုင်နေတဲ့အချိန်မှာရောဈဉံရှောင်နေတဲ့အချိန်မှာရောခုနပြောခဲ့တဲ့အထွေထွေအမူအရာတွေအကုန်လုံးရှိနေတ
ထိုင်နေစဉ်ညာချင်းမှာတပါတော့အချိန်တွေမှာဆိုရင်တော့တခုပြီးတခုတခုပြီးတခုမဆုံးနိုင်အောင်မကုန်နိုင်အောင်များပြပါတယ်။များပြတော့လို့ရှုမှတ်နိုင်မှာလည်းပဲကိလေသာဝင်ရောက်ခွင့်မရတဲ့အတွက်ကြောင့်ကိလေသာကြားခိုးခွင့်မရတဲ့အတွက်ကြောင့်တမာတိအာကောင်းလာမှာဖြစ်တယ်။ဒီတော့စတင်ပြီးတော့၄ချက်ငါးစားမှာတော့အထွေထွေအမှုရာတွေကိုအကောင်လုံးမှုရောက်လိုက်ပြီးတော့မှတ်နိုင်မှာမဟုတ်ဘူး။လွတ်သွားတာတွေကများမှာပ
ပြီးတော့ရှုမှတ်မယ်လို့ဒိဋ္ဌန်ထားမယ်ဆိုရင်တော့တဖြည်းဖြည်းနဲ့ရှုမှတ်နိုင်မှုများလာမှာပါအဲ့လေးချင်းအားကောင်းလာပြီဆိုရင်တော့မရှုမှတ်မိလိုက်တာကနေပါတယ်ရှုမှတ်မိလိုက်တာကြီးပဲများတတ်ပါတယ်နည်းနည်းလေးလှုပ်လိုက်တာနဲ့တပိုင်းနဲ့စိတ်ကအလိုလိုတတိကပြီးမှတ်မိရတာဖြစ်သွားတတ်ပါတယ်ဒါတော့အလေးအကျင့်လုပ်ပေးဖို့ပဲလိုအပ်ပါတယ်အဲ့ဒီတော့ထွေထွေသေးသေးမှတ်ကလေးကိုတန်ဖိုးထားပြီးတော့လေးလေးစားစားနဲ့ရှုမှတ်သွားမယ်ဆိုရင်မဲ့ညာဖူးညာမဆိုင်နိုင်တဲ့အချိန်ဆိုတာတစ်ချိန်မှမရှိဘူးဆန်းဆန်းနေနေလည်းမဲ့ညာဖူးညာဆိုင်နိုင်တယ်ရေတောက်နေနေလည်းမဲ့ညာဖူးညာဆိုင်နိုင်တယ်ညနာသစ်နေရင်ရေချိုးနေရင်ဒီနေ့ကျင်ခဲ့ဆွနေရင်အချိန်မီးမဲ့ညာဖူးညာဆိုင်နိုင်တယ်ပြုံးမှုလုံးရှာမှုဘယ်အပြုတ်မှုဘယ်လုံးရှာမှုမျိုးမှမဆိုမဲ့ညာဖူးညာဆိုက်ရော
chain, Savi Action, a Wesa Lenny a chain, Lonely Bianwood a chain, Savi Action for Lee, Tere, Dese, Muyadu Sura, Palelu, Mayi, Piolo, Makona, Imadam Yava. The Mildred United in a solution of Gompide a chain, the Nakaline a chain, Savi Action for. Edilu, Denidam, maybe Bumu Loshani and I, Bumu, Bumurama, the tea cup video. တတိနဲ့အတူပညာပါပါအောင်ကျူးစားပြီးတော့ရှုမှတ်သွားနိုင်မယ်ဆိုရင်ဘယ်အချိန်မျိုးမှမဆိုမညာပူညာဆောက်ရောက်နေတာပါပဲဒါကမိမိဒီမညာပူညာမိမသနာညာနေရှင်းချက်ပြီးတော့မညာပူညာကိုတကယ်တမ်းဆောက်ရောက်ခြင်းနဲ့ဆိုရင်တော့အထွေထွေအသေးစိတ်အမှတ်တွေကိုတန်ဖိုးထားပြီးတော့ရှုမှတ်မှာဖြစ်မယ်အချိန်မျိုးမညာပူညာဆိုင်နေတာနဲ့ပတ်သက်ပြီးတော့အားကျစရာကောင်းတဲ့အချက်ကတတိပဌာန်သာသနာထွန်းကားခဲ့တဲ့ဟိ
ဒီလိုကြောင့်မှရှိတဲ့စွန်းစားဇေယတိုင်းဇေယတိုင်းဟာယဟန္တာဖြစ်ပူကြတာကြီးပဲ
ရှိခဲ့တော့ကတော့ရွာတိုင်းရွာတိုင်းရဲ့ရွာအထွတ်မှာယဟန်တော်များခိတတဲခုပြီးတော့ဆန်းစားဖို့အတွက်ဆန်းစားစီရကလေးတွေစောက်ထားကြ။ယဟန်တော်များကဆွမ်းခံထွက်ပြီးပြန်လာပြီးဆိုရင်အဲ့ဒီရွာပြင်မှာရှိတဲ့ဆန်းစားစီကမပဲဆန်းစား။တပိတ်ဒီပါးဒီစီကျော်ပြီးတော့မှတပိတ်ကြီးတဲ့တဲ့နဲ့ကျောင်းကိုပြန်ကြ။အဲ့တော့အဲ့ဒီယဟန်တော်များကဆွမ်းခံထွက်တဲ့နေရာမှာလည်းပဲကတ္တပစ္စာကတ္တဝုလို့
ကျန်လက်ပြီးတော့မှအမှတ်နဲ့ဆက်ပြီးတော့ရှာပါဥပမာဆိုတော့ခြေလန်းငါးနှလုံးမမှတ်မိဘဲနဲ့အမှတ်လွတ်ပြီးတော့လှမ်းလိုက်မိတဲ့ဆိုရင်နောက်ကငါးလှမ်းပြန်ဆုပ်ပြန်ဆုပ်ပြီးတော့မှတကအမှတ်ကလေးနဲ့လှမ်းရဆယ်လှမ်းလောက်အမှတ်လွတ်သွားတဲ့ဆိုရင်လွတ်တဲ့နေရာဒီဆယ်လှမ်းလောက်နောက်ပြန်ဆုပ်နောက်ပြန်ဆုပ်ပြီးတော့မှအမှတ်ကလေးနဲ့ဆက်ပြီးတော့လှမ်းရတယ်အဲ့ဒီလိ
ສາລາລານະຕະໄບກູຫຼັດດໍຕະໄບກູພ່ນດໍພ່ນແດພ່ນແດດາງໄລເດຊ້ວງກູມຽນດໍມຽນແດມຽນແດຊ້ວງແຍອະນັງກູຍາດໍນັນແດນັນແດຕະໄບກູປ່ຽນໄປດໍໄປແດໄປແດສາດຍາພຽງເຊລານີ້ກູຊຸມມະດະລູຕະຊາຕະຊາດໍຕະໄບພ່ນຍິນໄປຈັນສາແດດິມູລີອາລົງກູແລເວຕະດິມະລົ່ອງຊຸມມະປີດໍຊ້ວງຂັນຕໍ່ແດອຈິນກູກະຕະປິສາກະຕະອຈິນລູຂໍ แต่ตําเปญญะอติตําเปญญะอติญญะนี่อากองปั่นปูไปได้จิตสินนี้ว่าเวอะดิโลเนี่ยสังขารเปียงล่ะสังขารยัวไปยောက်တော့สวดาเนี่ยมาถ่ายพี่တော့ซ้นพ้องไปတော့แล้วเวอ่ำ่มาลွတ်อ๋อซ้นลุ้งใต้ซ้นลุ้งใต้ตติกัดพี่တော့ซ้นพ้องไปတော့หมู่จ๋าดิแต่จังตติปทานตาธนาท้วงกาเซนน้องก็ตีหูจ้อมมาสังขารเสียใต้เสียใต้หายานน่ะผิดพูจ๋าดิยานน่ะไม่ผิดพูได้สังขารเสียสรว่าไม่ใช่ผู้ ဇယတခုတခုရဲ့နေရာတိုင်းနေရာတိုင်းဟာလဲယဟန္တာမဖြစ်ဘူးတဲ့နေရာဆိုတာတဏှာလေးမှမရှိဘူးတဲ့ဒီဟာလာဒီပေယေဝါတိဟိုကျွန်းတခုတည်းနိုင်ပင်လင်တေတုတေတုဂါမိတုထူထူရွာတို့၌အာသနတာလာယံဆွမ်းစားကြောင်း၌ဝါဆွမ်းစားဇယ၌ယတ္တအကျင်းနေရ၌ရာဂုံရာဂုကိုပြိဝိတဝါတောက်ရပတ္တံဆွမ်းကုန်ပုံစိတဝါဖုံးပေး၍အရဟံအရဟတဖုသူပတ္တာရောက်ကြကုန်သောဘိက္ခုယဟန်တို့သည်နတ္ထိမရှိကြလေကုန် ดังอาตนันทุกข์ด้วยยหันนามะผิดผู้ได้สังสารเสียกะเนียตะเนียนี้ที่ณอธิบะโลนี้เนี่ยมาไม่ရှိแก่บาบีตะดีตามสัญญาอ่ำ่ดิกูจูจูซาซาชุ่ม่ดาเนี่ยปัตตะปิ๊ด ယောဂီပုဂ္ဂိုလ်တိုင်းယောဂီပုဂ္ဂိုလ်တိုင်းအမြဲမပြတ်တတိယနေတဲ့မထေကြီးရဲ့အကြောင်းအဲ့ဒါပိဿအများစုကြောင်ပိဿတိပုပိဿပါပဲတေဟောကျောင်းကမထေကြီးတပါးနေလည်းနေခင်တပည့်ရဟန်းတော်များနဲ့စကားပြောပြီးတော့နေတဲ့အချိန်လက်ကိုအမှတ်မပါဘဲနဲ့အမြဲမြန်ကွေးလိုက်မိကွေးလိုက်မိပြီးကမှအမှတ်မပါဘဲကွေးလိုက်မိပါလားလို့တတိယပြီးတော့ ကိုယ်ပြီးတာလက်ကိုမူလနေရာမှာပြန်ထားလိုက်ပြန်ထားပြီးတော့မှဖြည်းဖြည်းလေးပြန်ကွေးတယ်ခုနကကတ္တပစ္စကတ္တကျုံးကိုဖြည်းဖြည်းချင်းပြအမှတ်နဲ့ပြန်လှမ်းတယ်လို့ပဲပေါ့အဲ့ဒါမူလနေရာပြန်ထားပြီးတော့မှဖြည်းဖြည်းချင်းကွေးတာကိုတပည့်ရဟန်းတော်များကမြင်တော့အရှင်ဘုရားခုနလက်ကိုအမြန်ကွေးလိုက်ပြီးမှ ဘာဖြစ်လို့မူလနေရာမှာပြန်ထားပြီးတော့ဖြည်းဖြည်းလေးကွေးရတာလဲ။နိုင်ရှင်တို့။ငါဒီတတိပဋ္ဌာန်အလုပ်စပြီးတော့အားထုတ်တဲ့အချိန်ကစပြီးတော့ဘယ်အပြုအမူဘယ်လှုပ်ရှားမှုမျိုးမဆိုအမှတ်မပါဘဲနဲ့ပြုမှုလှုပ်ရှားခဲ့တာမရှိခဲ့ဘူး။အဲ့ချိန်ကွေးတဲ့ဆန်းတဲ့အခါမှာလည်းပဲအမှတ်မပါဘဲနဲ့ကွေးခဲ့ဆန်းခဲ့တယ်ဆိုတာမရှိဘူး။ အခုတော့သင်တို့နဲ့စကားပြောနေရတဲ့အတွက်ကြောင့်အမှတ်လွတ်ပြီးတော့လက်ကိုကွေးလိုက်မိတယ်။
ဝိလိုက်မိပြီးမှပြန်တတိယလို့မူလနေရာမှာပြန်ထားပြီးတော့အမှတ်ကလေးနဲ့ဖြည့်ဖြည့်ချင်းကိုယ်ချင်းဖြစ်ပါတယ်အဲ့ဒီလိုမိန့်ကြတယ်အဲ့တော့မှတပည့်ရဟန်းတော်များကသာဓုဗန္နေဘိက္ခုနာနာမဧဝရူပေနဘဝိတ္တဗံဗန္နေရှင်များသာဓုကောင်းတာပါပဲဘိက္ခုနာနာမယဟန်ဆိုတာဝါယောဂီပုဂ္ဂိုလ်ဆိုတာဧဝရူပေနဤကဲ့သို့သောရှိသောပုဂ္ဂိုလ်သည်ဘဝိတ္တဗံကောင်းစွာမသွေဖြစ်တတ်ပါပေတည်း ယောဂီဆိုတာဒီလိုဖြစ်ရမယ်တဲ့ဒီလိုဖြစ်ရမယ်ဆိုတာဘာပြုမှုလှုပ်ရှားမှုမျိုးမဆိုအမှတ်လွတ်ပြီးတော့ပြုမှုလှုပ်ရှားတာမရှိစေရဘူးအမှတ်တတိကပ်ပြီးတော့မှပဲပြုမှုလှုပ်ရှားရမယ်လို့ဆိုလိုပါတယ်ဒီတော့ဒီမထေရကြီးရဲ့ဖြစ်စဉ်ကနေပြီးတော့မိမိတို့အတူယူရမှာကဘုရားဒီမထေရကြီးရဲ့ဖြစ်ပျက်ကနေကောက်ချက်ချစရာနှစ်ခုထွက်လာတယ်တစ်ခုကမလဲဆိုတော့ မထေရကြီးအမှတ်လုပ်ပြီးကိုယ်ပြီးတော့အမှတ်လုပ်ပြီးတော့ကိုယ်ပြီးမှမူလနေရာမှာပြန်ထားပြီးဖြည်းဖြည်းချင်းပြန်ကွေးလိုက်တာနဲ့ပတ်သက်ပြီးတော့တပည့်ရဟန်းတော်များမေးတဲ့မေးခွန်းကိုမထေရကြီးပြန်ဖြေတော့လဟုကံသောတလင်တမေဟထံလက်ကောတမေစိတ်တဝါကွေးမိပြီးတော့မှပူနာဓမ္မယထာဌာနေထာမေတိုင်းသောနေရာ၌ချက်ပင်တဝါပြန်ထား၍တဏိကံဖြည်းဖြည်းလေးတမေစိတိကွေးလိုက်လေပြီ အစောတလျင်မြန်မြန်ကြီးကွေးလိုက်မိပြီးတော့မှမူလနေရာမှာပြန်ထားပြီးတော့မထေရကြီးကွေးလိုက်တဲ့နေရာမှာစာကဘယ်လိုပြတ်ထားလဲဆိုတော့တဏိကံတမေစေတိဖြည်းဖြည်းလေးကွေးလိုက်တယ်ဆိုတဲ့စကားရပ်ကလေးပါတယ်ဒီစကားရပ်ကိုထောက်ရှုခြင်းအဖြစ်ယောဂီပုဂ္ဂိုလ်များဟာအထူးထူးပြုမှုလှုပ်ရှားမှုများကိုပြုမှုလှုပ်ရှားကြတဲ့အခါမှာမူလပြုလုပ်နေကြ ခရင်ပြုမှုလေကြနှုံတာအတိုင်းမြန်မြန်ထက်ထက်တော်တော်လက်လက်ကြီးပြုမှုလှုပ်ရှားကြမယ်ဆိုရင်တတိကတ်ထားဖို့တတိမလွတ်အောင်ရှုမှတ်နိုင်ဖို့ခက်ခဲသွားပြီအထူးထူးပြုမှုလှုပ်ရှားမှုတိုင်းမှာတတိပါဖို့ဆိုရင်ပြုမှုလှုပ်ရှားမှုတွေကိုမူလနှုံတာအတိုင်းမလုပ်ဘဲနဲ့ဖြည်းဖြည်းလုပ်ရမယ်ဆိုတဲ့အချက်ကိုမှတ်သားကြရမှာဖြစ်တယ်ပြုမှုလှုပ်ရှားမှုတွေကိုမြန်မြန်ထက်ထက်တော်တော်လက်လက်ကြ
Ayoga matin sharo repini. Tati suraga ayoga tin shao, pumpo biare loku, lokbare. Tadiga tin shao, pumpo bilende ayoga ma, tamadiga, susai biro, katare. Tamadiga, katare, ayoga ma, benyaga. Eri ayoga, the water bawago, ti on, susan sisire lo loyabare. Dito, tadiga ni biro ayoga tin shao, pumpo bin naibu adre, mimiri, pumu lo shan mudigo. ဖြည်းဖြည်းပဲပြုလုပ်ကြရမယ်ဒီချက်ကိုစောစောမြဲမြဲမှတ်သားကြဖို့ပါ။ဘာပြုမှုဘာလုပ်ချင်မှုမျိုးမဆိုဖြည်းဖြည်းပဲပြုလုပ်ရ။တရားနာပိဋကတ်များမနက်တိုင်းမနက်တိုင်းရှင်းနေကြတယ်။ယောဂီပုဂ္ဂိုလ်များလက်ရရမယ်ဥပမာ၄ချက်။အဲဒီဥပမာ၄ချက်တက်ကပထမဆုံးဥပမာကမျက်စိအမြင်ကောင်းသူပဲမမြင်ကောင်းပါမှာ။မျက်စိမြင်ကောင်းတဲ့ပုဂ္ဂိုလ်ပဲဖြစ်တော်လည်းပဲမျက်စိကန်းနေတဲ့ပုဂ
ကိုယ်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 
ကျန်းစီကန်းနေတဲ့ပုဂ္ဂိုလ်ကိုဖြည်းဖြည်းတာတာတိမ်တိမ်မှုမိလေးပြုလို့ရမယ်။စကုမတယထာအန္တောစကုမမျက်စိအမြင်ကောင်းသောပုဂ္ဂိုလ်ဒီတာမဏောဖြစ်ပါတော်လည်းပဲအန္တောယထာကံသောပုဂ္ဂိုလ်ကဲ့သို့အတ္တဖြစ်ရ၏။သတုဒ္ဓမြတ်ဥပမာကဒီဝါအာယင်ရှိသည်အာယင်နေပမာအာယင်ရှိတဲ့ပုဂ္ဂိုလ်ဖြစ်စေကမူအာနဲ့နေတဲ့ပုဂ္ဂိုလ်ကိုကျင့်ရမယ်။ အာပြီးဝနေတဲ့ပုဂ္ဂိုလ်တယောက်ရဲ့ပြုမှုလှူရှာမှုအားလုံးဟာလည်းမျက်မျက်ထက်ထက်တော့လည်းကြည့်ပဲအာမရှိတဲ့ပုဂ္ဂိုလ်အာမရှိတဲ့လူမမာများကြတော့ဒါပဲပြုမှုပြုမှုဖြည်းဖြည်းစေးစေးအေးအေးလေးပဲပြုမှုလှူရှာပါတယ်အတူတူပဲနော်ယောဂီပုဂ္ဂိုလ်များရဲ့
Sanja, Luma Magaro, Kana Nide, Luma Mabe. Kana Nide, Luma Magaro. Kanya Doma Solo, Kana Doma Solo, Kali Aung Doma Solo, Subido. Bare Lane Kale Pipi, Tata Dingi Mumi. Lode Kale Pipi, Tata Dingi Mumi. Tare Katane, Kasare, Kato de Kata Buddha, Doreka. By you, Muguva, you Kana Nide, Luma Maha Pipi. There are few Mulu Samu in a Loma, Magin Nine. ဒေတာမှာပဲနေနေအိမ်မှာပဲနေနေပေါ့ပြုမှုလို့ရှာမှုအလုံးနေနဲ့မကင်းနိုင်တဲ့ပုဂ္ဂိုလ်များအတွက်အိရတဲ့ဘုံဘုံလဲပြီးတော့လုံးဝမလှုပ်နိုင်တဲ့လူမမာကိုတော့ပြီးအတူခိုးလို့တော့မဖြစ်ဘူးဒီတော့လှုပ်ရှားမှုလေးနဲ့လဲမကင်းတဲ့ခန္ဓာနေတဲ့လူမမာကိုမိမိရဲ့စံပြအဖြစ်နဲ့ထားပြီးတော့ပြုမှုလို့ရှာမှုအားလုံးကိုဖြည်းဖြည်းတန်တန်သိမ့်သိမ့်မှုမိပြုလုပ်ကြရမယ်ဒါကြောင့်ဘလဝါ
တခါတော့ငါဒီလိုကျုံအဘယမထေလို့ခေါ်တဲ့မထေတပါညတရားဝဲတစ်ခုသွားဟောတယ်တရားဝဲတစ်ခုဟောတော့တရားရဏီကျုံဆက်မှရှိတဲ့လူတွေကလည်းမြောင်များစွာလာပြီးတော့တရားနာယူကြတယ်အရှင်မြတ်ကတရားဟောသိကောင်းတော့ပစ္စည်းလာလာပါမျိုးစုံနဲ့လည်းပဲပူဇော်တတ်ကြတာမှပြုကြပရိသတ်များချင်းပူဇော်တတ်ကြတာများချင်းဆိုတဲ့အချက်နှစ်ချက်ကိုမနာလို့မရှုစိတ်ဖြစ်တဲ့ ပရိသတ်ထဲကမထေကြီးတပါးကအဲ့ဒီအဘယမထေကိုအမျိုးမျိုးဆဲဆိုကြိမ်းမောင်းနေတယ်။အဘယမထေဟာမြတ်စွာဘုရားရှင်တရားဟောမယ်ဆိုပြီးတော့ဘာတွေလျှောက်ပြောနေတာလဲသူ့စိတ်ထဲထင်တာတွေလျှောက်ပြောနေတာပဲမဟုတ်တန်းတရားတွေလျှောက်ဟောနေတာပဲစသည်အားဖြင့်အမျိုးမျိုးဆဲဆိုကြိမ်းမောင်းပြီးတော့နေတယ်။တရားဝဲပြီးတော့လည်းအဘယမထေပြန်ရတဲ့ခကြီးလမ်းကအဲ့ဒီမိမိကိုဆဲဆိုတဲ့မထေကြီးနဲ့တလန်းနဲ့
အဲ့ဒါတရားဝဲပြီးလို့ပြန်လာတဲ့အခါမှာလည်းပဲအဲ့ဒီမထေရကြီးကဗျာမထေရရှေ့နာကနေကပ်လိုက်ပြီးတော့အဗျာမထေကိုအမျိုးမျိုးဆဲပြီးတော့သွားနမိုင်လုံးလုံးဆဲသွားတာဆိုတော့စမ်းစမ်းကြည့်တော့နော်အဲ့ဒါနမိုင်လုံးဗျာမထေကြီးကိုအမျိုးမျိုးဆဲဆိုရေရိုးပြီးတော့ရှောက်သွားနမိုင်လောက်လမ်းဆောင်လာလေးရောက်တော့ဗျာမထေကလက်အုပ်လေးချီရှုပ်ခိုးပြီးတော့ဗျာအရှင်ဖျားကြွမဲ့ဒီလမ်းမှာဗျာဆိုပြ
အဘယမထေကိုလှဲ့တောင်းမကြည့်ဘူးမသိအောင်ဆောင်းပြီးတော့သူ့လမ်းသူထွက်သွားတယ်ဆောင်းကြီးအောင်ကြီးနဲ့အဘယမထေလည်းပဲလမ်းခွဲပြီးတော့ကိုကျောင်းကိုပြန်လာခဲ့ကျောင်းပြန်ရောက်တော့ခြေထောက်ဆေးကိုပြည့်လေးပေါ်ထိုင်ပြီးတော့အနာယူနေတဲ့အချိန်မှာတရားဝဲမှာပါလာတဲ့တပည့်ယဟန်တစ်ပါးကအဘယမထေကိုရှောက်တယ်အရှင်ဘုရားအရှင်ဘုရားကခုနကိုတော်ကြီးကတလန်းလုံး ဆဲဆိုရေရွတ်ပြီးတော့လာတာမဟုတ်တန်းတရားတွေပြောပြီးတော့လာတာအရှင်ဘုရားကအာမနာတရားတွေပြောပြီးတော့လာတာအရှင်ဘုရားကဘာမှလည်းခွန့်တုံမပြန်ပဲကိုအရှင်ဘုရားကဘာမှပြန်မပြောတော့ကိုယ့်ကတကယ်ဟုတ်နေလို့ဆိုပြီးတော့သူကထင်သွားပါလေဦးမယ်အဲ့လိုပြောတော့ဘုရားမထေကငါရှင်ဆဲတဲ့အလုတ်ကသူ့ရဲ့အလုတ်သီးခံတဲ့အလုတ်ကငါရဲ့အလုတ်ဆဲဖို့တောင်းဝန်ကသူ့ရဲ့တောင်းဝန် သီးခံမို့တောင်းဝန်ကငါရဲ့တောင်းဝန်သီးမခံနိုင်ဘူးဆိုတာမရှိဇေယဘူးငါရှင်တကယ်တော့ငါအတွက်သီးမခံနိုင်ဘူးဆိုတာလည်းမရှိပါဘူးမဖြစ်လို့လဲဆိုတော့တရားဘက်ကပြန်လာတဲ့လမ်းခရီးတစ်လျှောက်လုံးမှာခြေလှမ်းတိုင်းခြေလှမ်းတိုင်းကအမှတ်ပါနေတယ်အမှတ်မပါတဲ့ခြေလှမ်းဆိုတာတစ်လှမ်းမှမရှိဘူးခြေလှမ်းတိုင်းခြေလှမ်းတိုင်းတတိကပ်ပြီးတော့အမှတ်ပါနေတဲ့အတွက်ကြောင့် မထေကြီးဆဲကျင်နိုင်ဆဲငါ့အတွက်ဘာမှတုန်လှုပ်မှုမရှိပါဘူးတနည်းအားဖြင့်ပြောရရင်တော့အဘယမထေရဲ့စိတ်ဓိဥသောအိမ်ကိုတတိဓိဥသောအမိုးဆက်ဆက်နေအောင်လုံးလုံးချုံချုံဖြစ်နေအောင်မိုးထားတဲ့အတွက်ကြောင့်မထေကြီးရဲ့ဆဲဆိုကျေးမွန်ခြင်းဓိဥသောအကြောင်းကနေဒေါသဓိဥသောကိလေသာမိုးရေတွေဝင်ရောက်မလာနိုင်ဘူးလို့ဆိုလိုပါတယ်ဒီအဘယမထေကြီး တရားဘက်ကပြန်လာတဲ့ခြေလှမ်းလေးတွေမှာတောင်မှတလှမ်းမှအမှတ်မလွတ်ဘူးဆိုရင်
ကျန်တဲ့အချိန်တွေမှာအဘယမထေကြီးအမှတ်များလွတ်လေမလားလို့တန်မြတ်ဖြစ်စရာမရှိတော့ဘူးတရားဝဲကပြန်လာတဲ့အချိန်ဆိုတာကအများအားဖြင့်အမှတ်လွတ်တတ်တဲ့အချိန်ပေါ့အခုဒီကတရားဝဲပြီးတရားနာပြတဲ့များအောက်ဆင်းသွားဘူးလို့များနေမလဲလို့နော်အဲ့တော့တရားဝဲသိနေတဲ့အချိန်ဆိုတာအမှတ်လွတ်တတ်တဲ့အချိန်ပဲဒီလိုအမှတ်လွတ်တတ်တဲ့အချိန်မျိုးမှာတောင်မှခြေလန်းနေခြေလန်းနေအမှတ်ပန်းနေတယ်ဆိုရင်အဘယမထေ
ကိုယ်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 
တိဒါကြောင့်မိမိရဲ့စိတ်ထူးသောအိမ်ကိုတတိတည်းသောအမိုးလေးဆက်ဆက်အောင်လုံခြုံပြီးတော့နေအောင်ဘုရားနိုင်ဖို့အတွက်ခုနဦးဇင်းတို့ဒီလက်ကိုဖြည်းဖြည်းချင်းကွေးတယ်ဆိုတဲ့မထင်းနဲ့ပတ်သက်ပြီးတော့ကောက်ချက်ချရကနေအဘယမထေကြီးအကြောင်းရောက်သွားတာအဲ့ဒီလက်ကိုဖြည်းဖြည်းကွေးတဲ့မထေကြီးမှကောက်ချက်ချစရာတစ်ခုရှိသေးတာကဒီတတိအမိုးဆက်ဆက်ဖို့အတွက်အမတန်အရေးကြီးတဲ့အချက်တစ်ခုကမထေကြီးအမှတ်လူကြီးလက်ကိုကွေးလိုက်တာဘာကြောင့်လဲလို့ဆိုတော့တုမဟိတတိန်ကထယမာနေနာကမ္မထာနာမုံစိတ်တဝါသမေစီတော်တုမဟိတင်တော့နဲ့တတိန်တူတော့ကကထယမာနေနာစကားပြောဆိုပြီးနေရာချင်းကြောင့်ကမ္မထာနာကမ္မထာကိုမုံစိတ်တဝါလှုပ်ပြီးသမေစီတော်ကွေးအပ်လီပြီးတင်တော့နဲ့စကားပြောနေရလို့အမှတ်လွတ်သွားတာတဲ့ဒီစကားကိုထောက်ရှုခြင်းအဖြစ်အမှတ်တည်းလွတ်ခြင်းရဲ့အကြောင်းဟာစကားပြောခြင်းပဲဆိုတာကောက်ချက်ချလို့ရတယ်စကားပြောခြင်းသည်တတိမှဆက်ဆက်ခြင်းရဲ့အကြီးမားဆုံးရန်သူပဲမိမိရဲ့စိတ်ထူးသောအိမ်ကိုတတိထူးသောအမှုဆက်ဆက်လုံခြုံအောင်မိုးနေတဲ့ကိစ္စမှာစကားပြောခြင်းဟာအကြီးမားဆုံးသောအနှောင့်အယှက်ပဲဒါကြောင့်မိမိသည်မိုးလုံတဲ့အိမ်မှာနေခြင်းတပဆိုရင်တော့စကားပြောခြင်းကိုလည်းရှောင်ကျဉ်နိုင်ရမယ်စကားပြောခြင်းကိုလည်းရှောင်ကျဉ်မယ်မထေကြီးကဲ့သို့ထွေထွေပြုမှုလှူရှားမှုတွေကိုလည်းဖြည်းဖြည်းသာသာလေးပြုမှုလှူရှားပြီးတော့အမြဲတမ်းတတိကတ်ထားမယ်ဆိုရင်တော့ယန္နာပိတာပေါင်းသူတော်ကောင်းတို့ရဲ့စိတ်ထူးသောအိမ်ဒီတတိထူးသောအမိုးလုံခြုံသွားတဲ့အတွက်ကြောင့်ဤလေတာထူးသောမိုးရည်တွေဝေရောက်နိုင်ခြင်းရှိမှာမဟုတ်တော့ပါဘူးဒီတော့တင်စားပြီးတော့ပြောတဲ့စကားကိုလူရင်းပြောရရင်တော့အချိန်တိုင်းအချိန်တိုင်းတတိကတ်ထားပါလို့ဆိုလိုတာပါပဲဣဒ္ဓမှာပဲနေနေအိမ်မှာပဲနေနေအမြဲတမ်းတတိကတ်ပြီးတော့ရှုမှတ်တဲ့အကျင့်ရအောင်ကြိုးစားကြပါလို့ဆိုလိုပါတယ်နမတကောင်မြက်ခင်းမြင်းနဲ့မှတန်းငယ်လေးတယောက်နဲ့အတူမျက်စားနေတယ်မိမိရဲ့နော်တန်းငယ်လေးကိုစောင့်ရှောက်ရင်းနဲ့ဘေးအန္တရာယ်မဖြစ်အောင်စောင့်ရှောက်ရင်းနဲ့မိမိကလည်းမျက်ကိုစားနေမိမိရဲ့မျက်စားခြင်းတည်းဟူသောအကြောင်းကြောင့်တန်းငယ်လေးကိုစောင့်ရှောက်တဲ့အလုပ်လည်းမပြတ်ဘူးတန်းငယ်လေးကိုလှမ်းကြည့်လှမ်းကြည့်ပြီးစောင့်ရှောက်နေရတဲ့အကြောင်းကြောင့်မိမိရဲ့မျက်စားခြင်းအလုပ်လည်းမပြတ်ဘူးမျက်စားရင်းသားလေးကြည့်လိုက်သားလေးကိုကြည့်မျက်စားလိုက်မြဲစားတဲ့အလုပ်ရောသားလေးကိုစောင့်ရှောက်တဲ့အလုပ်ရောတစ်ချိန်တည်းမှာအလုပ်နှစ်ခုပြီးသွားတယ်။အဲ့ဒီလိုပါပဲတရားကိုတကယ်လိုလားတဲ့ပုဂ္ဂိုလ်ဟာလဲရိဒ္ဓါမှာပဲနေနေအိမ်မှာပဲနေနေပြုမှုလှူရှားမှုတိုင်းပြုမှုလှူရှားမှုတိုင်းမှာတတိကပ်ပြီးတော့ထားမယ်ဆိုရင်အလုပ်လည်းမပြတ်တရားလည်းရှုမှတ်ပြီးသားဖြစ်သွားပါတယ်။ဖြစ်တဲ့လူတရားဟာဘလောက်ပဲအလုပ်ရှုပ်ရှုပ်ကွန်စာပြတ်တယ်လို့မရှိဘူး။ကွန်စာရင်အလုပ်လုံးအလုပ်လုံးရင်ကွန်စာတစ်ချိန်တည်းအလုပ်နှစ်ခုလုပ်လို့ရတယ်။အဲ့ဒီလိုပဲတရားကြိုက်တဲ့သူတော်ကောင်းဟာလည်းပဲအလုံးလုံးရင်တရားရှုတရားရှုရင်အလုံးလုံးအမြဲတမ်းတတိကပ်ပြီးတော့လှုပ်သွားမယ်ဆိုရင်ရှုမှတ်နေခိုက်ရှုမှတ်ခိုက်နေခိုက်မှလည်းပဲစိတ်ရဲ့အေးချမ်းမှုကိုရမယ်မိမိရဲ့ဝိပဿနာဉာဏ်ဤလဲဆင့်ဆင့်ရေးချက်ပြီးတော့မဉဏ်ဘုံဉဏ်ဆက်ရောက်လို့နိဗ္ဗာန်ကိုမျက်မှောက်ပြုကြမယ်ဒီတော့ဘယ်အိမ်မှာနေကြမလဲဆိုတဲ့မေးခွန်းနဲ့ပတ်သက်ပြီးတော့အိမ်ကနှစ်မျိုးရှိတယ်မိုးလုံတဲ့အိမ်နဲ့မိုးမလုံတဲ့အိမ်အမိုးဆိုတာမိုးလုံတဲ့အိမ်ဆိုတာတတိအမိုးတွေဆက်ဆက်မနေတဲ့စိတ်မိုးလုံတဲ့အိမ်ဆိုတာတတိအမိုးဆက်ဆက်နေတယ်လေဒီတော့တတိအမိုးလုံတဲ့အိမ်မှာပဲနေမလားတတိအမိုးမလုံတဲ့အိမ်မှာပဲနေမလားဆိုတာမိမိကိုယ်တိုင်ပဲဆုံးဖြတ်ရမှာပဲတန္တရာဝိသေယကလင်းမြန်စွာလွတ်မြောက်ပြီးတော့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုခြင်းနဲ့ဆိုရင်တော့တတိအမိုးလုံကြုံတဲ့အိမ်မှာနေကြရမယ်
ဒီနိုင်ကြပါစေနေနိုင်ကြတဲ့အတိုင်းလည်းပဲဝိပဿနာဉာဏ်ဤဆင်းဆင်းတက်မဉ္ဇဉ်ဘုံဉာဏ်ဤဆင်းဆင်းတက်ပြီးတော့နိဗ္ဗာန်ချမ်းသာကိုဒီဘဝဒီခန္ဓာနောက်ဆုံးဖြစ်နေမျက်မှောက်ပြုနိုင်ကြပါစေလို့ဆုတောင်းရင်းနဲ့အပမဒေနသံပါဒေသာအပမဒေနမမိမလဲရောမဘောမတ္တ